ဆိုရင်လာရင်ကိစ္စရတော့အဲ့ဒါကျွန်တော်တိရစ္ဆာန်စရင်လာကောက်တာပဲဗျ။ ဩဘယ်နဲ့ဒီရေးအိမ်မှာပြောတဲ့ကိစ္စ ဟုတ်တယ်ကိုတင်ညွန့်မရှိဘူးလားဟဲ့ဟေးကိုတင်ညွန့်ဟေး ဟိုး အဲ့ဒါလည်းမောင်ရခင်ဗျာ ခရောက်ပါ အဲ့ထိုင်နှမ်းမောင်ကြီး ကိစ္စ အဲ့ကိစ္စတော့ကိုတင်ညွန့်ဟေးပြောရမယ်ဆိုရင်လာရင်ကိစ္စရတော့အဲ့ဒါကျွန်တော်တိရစ္ဆာန်စရင်လာကောက်တာပဲဗျ။ ဩဘယ်နဲ့ဒီရေးအိမ်မှာပြောတဲ့ကိစ္စ ဟုတ်တယ် ငါရတယ်လေအဲ့ဒါဆိုငါအိမ်ရှိတဲ့စင်းရင်ငါပြီးရမှာမဟုတ်လား ဟုတ်တယ်ဟုတ်တယ် ငါရတယ်မရောက် အဲ့ဒါမမကိုတင်ညွန့် ဦးတိတ်ရော ခင်ဗျာအဖေနာမည်ဘယ်သူလို့ ဦးထုံးကြီးကွာ ဦးထွန်းကြီးအမေနာမည် တော်ဆိုကြီး ဒေါ်ဆိုကြီးညီကိုမောင်နှမအလုံးဘယ်နှစ်ယောက်ရှိ ဟောနေရောက်ဟောနေရောက် ဟလာယောက်ျားလေးကဘယ်နှစ်ယောက် ယောက်ျားလေးက9ယောက်မိန်းကလေးက2ယောက် မိန်းကလေးက2ယောက်မိန်းကလေးတွေကတရှိအပြိုတွေလားအအိုတွေလား အမအိမ်ကြောက်ကြပါပြီကွာ အိမ်အောင်ကြသွားပြီဟောအိမ်အောင်ကြသွားပြီဆိုအိမ်အောင်ဘယ်နဲ့ဆက်လဲ ဟိုတစ်ခက်ပါပဲငါကြည့်တာတော့ ဟလာဟိုအငယ်မ ငယ်မအပြိုပဲရှိသေး အပြိုပဲရှိသေးတာသူ့မှာရေးစားတွေဘာတွေရောရှိသလား တယ်ဟော ခမညာ မင်းကိုစီရင်လာကောက်တာဗာစီရင်ကောက်တာ ကျွန်တော်တရိษံစရင် ဟမ်တရက်စီရင်ကောက်တာငါးနှမတွေမေးနေတော့ဗာလေငါးနှမတွေကကျွဲနေသွားတယ်ဟမ်ကျွဲနေသွားတယ်လား မဟုတ်ရောပြီးတော့ကျွန်တော်မျောပြီးပါသွားတာ ဟမ်မင်းပြောတဲ့ထဲမှာငါးနှမတွေကကျွဲနေသွားတယ်နဲ့ပြောပါဦးပါလား ဦးတင်ညိုတိကျပါ ကျွဲနေသွားတယ် ဟိုမှာလည်းမသူစကားမသွားလို့ပါဟဲ့လောလောဆယ်မှာတကောင်နဲ့ ကောင်းတယ်ပဲလား ကော ကောင်းဟာဘာတကောင်ဘာတကောင်လဲ အမမဟုတ်ဟဲ့ကောင် ဘာတကောင်လဲ ဟဲ့ကောင်တယောက်တည်းရှိတယ် လောလောဦးတင်ညိုတယောက်တည်း တယောက်တည်း တယောက်တည်းဟုတ်ကဲ့ဟာတယောက်တည်းလောလောမှတ်